ကျွန်တော်ခင်ပြောမဒီအစီအစဉ်ရဲ့မျိုးစစ်အစီအစဉ်ရနေကြိုးစားပါရယ်အာပရိသတ်တွေအားလုံးလည်းသိပါရယ်ကျွန်တော်ခင်ပြောမဒီအစီအစဉ်မှာဆိုရင်ဒါမျိုးစစ်အရသာတွေပေါ့နော်အကူစတစ်ဗာရှင်လေးနဲ့ပြန်ပြီးတော့ခန်းစားလို့ရမယ်ဒီအစီအစဉ်လေးကိုကျွန်တော်အခုဆိုရင်တင်ဆက်ပေးရဆိုရင်တော်တော်လေးလည်းရောက်လာပြီပေါ့နော်ဒီတော့ဒီနေ့မှလည်းကျွန်တော်တို့ဒီသက်ရှင်တူလေးဖြစ်ပါရယ်ခင်ဗ
ไม่ได้อยากจะไปโอ้ทุกคนว่าเนี่ยลาบีไว้เนาะโอเคไทม์เอาท์ยินดีครับเราจะรู้ซีซั่นมาดูเลียโอเคอ่าซีซั่นสุดท้ายนี้เราสุดท้ายบ่เนาะดีที่เข้ามาเลยแต่ตัวเบนเนี่ยประเด็นเดียวตัวเชนเอาท์จะตบทับอยู่สุดยาวสีไปเลยเขาบีเดียวยินดีเลยแต่ดูเลียเจ้าหนึ่งเนี่ยแต่ประเด็นเดียวไม่ใช่บีไว้สิหรอดูเลียเจ้ารู้แต่เอ็มอาร์ดีโฟสแลนด์เดอร์เดมาเลยที่ท่านเชนเจ้าหนึ่งเนี่ยบ่เนาะสองวันเดียวสุดท้ายเลยสีเดียวยินด
ောင်နည်းနည်းလေးကြားလိုက်ရဘယ်ချင်းလေးများဖြစ်မလဲခင်ဗျချင်းเนี่ยကျွန်တော်တို့ကကွက်လက်မရှိကွက်လက်မရှိတယ်ဇက်ဝင်တေးလေးတစ်ပုတ်ပါဒီချင်းเนี่ยချစ်မိသွားပြီလို့ခေါ်ပါတယ်ဟုတ်ကဲ့ချစ်မိသွားပြီချင်းเนี่ยချစ်မိသွားပြီထင်တယ်ဟုတ်တယ်ဟုတ်ပြီဒီချင်းလေးအကြောင်းပြောပါအောင်ဒါလည်းကိုစိုးကရေးပေးထားတာเนาะဟုတ်ပါတယ်ဟုတ်ဒီဒီချင်းอ่ะကျတော့ဒါကဒါကျွန်တော်ရဲ့ Evan เนี่ยချင်းတစ်ပုတ်ပေါ့ဒီချင်းလေးကိုဒီဇက်ဝင်တေးမှာသုံးမယ်ဆိုပြီးတော့အဲ့လိုသုံးပြတ်သွားတာပါဟုတ်ကဲ့ဒီချင်းอ่ะကျတော့ဟုတ်ဟုတ်ပြီအဲ့ဗမ်နဲ့တချင်းဆိုတော့အဲ့ဗမ်ကောဘလို့လည်းအနေထားလောက်ရောက်နေပြီလေဟိုတစ်ခေါက်တော့ပြောတာတချင်းနေ4-5ပို့လာမသိနော်ပြိတ္တရချပြတော်တော်ပြီးနေပါပြီကျွန်တော်အဲ့ဗမ်နော်ဟုတ်ကဲ့မကြခင်မှာကျွန်တော်ချပြဖို့ရှိပါတယ်လို့စောင့်မြော်ပေးပါဦးနော်ဟုတ်ကဲ့ဟုတ်ပြီကဲဒီတော့တချင်းနားမထောင်ရင်မကျွန်တော်နည်းနည်းလောက်ထပ်ပြီးမေးချင်တာတစ်ခုအကြောတချင်းရေးတဲ့အပိုင်းလေးမှာနော်ဒုလေးရလဲကိုရိုင်းတချင်းလေးလည်းရေးရဲအဲ့ဗမ်တက်လည်းရေးထားရလဲရှိရပါဟုတ်နော်ရှိရဆိုတော့တချင်းရေးပြီဆိုရင်အဲဘလိုကြောင်းကလေးအဓိကထားပြီးရောရေးဖြစ်လဲပြီးတော့ဘလိုမျိုးအိုင်ဒီယာလေးစုဖြစ်လဲပေါ့နော်ကျွန်တော်ဒီတချေးတယ်တချေးကျွန်တော်ရေးပြတာကျွန်တော်တစ်ခါလေးအခုမှလမ်းသွားရင်းနဲ့ရတဲ့မဲလို့ဒီလေးပါလေအဲ့ဒါဆိုကျွန်တော်ကိုပါကိုဖုန်းနဲ့ record လုပ်ထားတယ်တစ်ခါလေးကိုစဉ်းစားမိတဲ့စာသားလေးပါဆိုကျွန်တော်အဲ့လိုမျိုး record လုပ်ထားပြီးတော့တကယ်ရေးတဲ့အချိန်ချင်းမှာလည်းအဲ့လိုချတုံးတာပေါ့ဒါပေမဲ့အဓိကတော့ကျွန်တော်တချေးတာနဲ့ပတ်သက်လို့တော့ကျွန်တော်ဆရာစောစီမှာကျွန်တော်တည်ရွတ်ပါလေဟုတ်ကဲ့ဟုတ်ဟုတ်ကိုရန်ကအဲ့လိုတချင်းရေးရတယ်ဆိုတော့လည်းဆိုဘယ်ဟာပို့အာတန်ကျွန်တော်တော့ဆိုတာအာတန်တာပါဒါပေမဲ့လည်းအခုကျွန်တော်ကိုပေါကိုကုတချင်းနဲ့ကိုပေါကိုရေးပြီးတော့ဆိုချင်တာဖြစ်တဲ့အတွက်ကျွန်တော်လည်းအခုကိုပေါကိုရေးနေတာပါဟုတ်ကဲ့အာဟုတ်ပြီအခုဒီအခွေထဲမှာဆိုရင်ရောဒါပြိသက်တွေအများဆုံးနားထောင်အောင်မဲ့အဲဂီတအမျိုးအစားဆိုရင်ရောဘယ်အမျိုးအစားကိုအာတန်လဲဂီတအမျိုးအစားကျွန်တော်ကအရင်တစ်ခါပြောခဲ့တယ်လို့ပဲကျွန်တော်ကဒီ indie pop ကိုကျွန်တော်သွားချင်တာ indie rock ပေါ့ indie pop ဒါမှမဟုတ် indie နဲ့ပတ်သက်တဲ့အထဲကိုကျွန်တော်ကအထရနဲ့ကျွန်တော်သွားချင်တာအဲ့ဒါကြောင့်မလို့ကျွန်တော်တချင်ထဲမှာတော့အများသောအားဖြင့်အဲ indie နဲ့ပတ်သက်တဲ့ဟာလေးတွေကျွန်တော်လုပ်နေပါတယ်အများဆုံးလုပ်ဖြစ်တာပေါ့နော်ဒါကတော့ဒီအခုလက်ရှိလုပ်ဖြစ်နေတာပေါ့တခြားအမျိုးအစားတွေဘက်ကကိုကသွားပြီးတော့လုပ်ကြည့်ဖို့စမ်းကြည့်ဖို့စိတ်ကူးရှိတယ်ဒီ music နဲ့ပတ်သက်လို့တော့ကျွန်တော်အကောလုံးကိုကျွန်တော်ကြိုက်တယ်အကောလုံးလုပ်ချင်တယ်ဟုတ်ကဲ့အဲ့လိုမျိုး rock တို့ pop တို့အဲ့လို rap တို့ကျွန်တော်အဲ့လိုမခွဲခြားထားဘူးကျွန်တော်တော့အကောလုံးလုပ်ချင်တယ် music နဲ့ပတ်သက်လို့ဟုတ်ကဲ့ဟုတ်ပြီစိတ်ကူးရဲ့မှာရှိရတော့တခြား type တွေလည်းဆက်သွားဖို့လည်းစိတ်ကူးမှာရှိရပါဘူးဟုတ်ပြီပြီးတော့အဲဒါကတော့ guitar အပိုင်းပေါ့ဒီအချောင်းဟာအပိုင်းနဲ့ဆိုရင်ရောဘယ်လိုအချောင်းဟာလေးအဓိကရေးပြအချောင်းရာဆိုကျွန်တော်ကဒီကျွန်တော်ရေးတဲ့အထဲမှာဆိုတော့အခုဒီခွေထဲမှာပါနေတဲ့ချင်းဆိုလဲကျွန်တော်ရေးတာဒီအချောင်းရာကဒီဘဝရဲ့ဒသနာအိုက်ဘက်ကိုကျွန်တော်ကပို့ပြီးတော့သွားရတယ်ဗျဟုတ်အားတယ်နော်ပြီးတော့အချစ်ချောင်းတို့ပါရောအချစ်ချောင်းကရေးတော့ရေးပြီးတော့အချစ်ချောင်းဆိုလို့ချင်းဗျအသေးခွေတာများတယ်အသေးခွေတာချင်းများနော်ချစ်တဲ့ချင်းသချင်းတွေတိတ်မရှိဘူးဒါပေမဲ့ဒီသချင်းဒီချင်းကတော့ကျွန်တော်ချစ်ပြီးသွားပြီချစ်တယ်ချစ်တယ်ပေါ့ချစ်မဲချစ်တယ်အမချစ်သေးဟုတ်ပြီကဲရောပြည့်တည်းလည်းနားထောင်ကြည့်နေလို့ထင်တယ်เนาะဒီကားကလည်းကွလမ်ရှိဆိုတဲ့ဇက်ကားလည်းတကယ်အရန်ပေါက်ခဲကားပြီးတူးလေးတဲ့ချင်းကလည်းဒါပြည့်တည်းတရားဒီကားရဲ့ဆက်ဝင်ကန်းနေပြီးတော့တူးလေးကိုယ်တိုင်ဆူထားတဲ့အတန်နဲ့ကိုတွဲပြီးတော့မြင်နေတာเนาะအဲ music video ထဲမှာဆိုရင်လည်းတူးလေးက piano တီးပြီးတော့ရိုက်တာเนาะဒီနေ့တော့ကိုယ်တိုင်တီးမှာဒီနေ့တော့မတီးဘူးကျွန်တော်ဘန်နဲ့ပဲဘန်နဲ့ပဲတီးဟုတ်ဟုတ်ပြီ okay ဒီတော့နားထောင်ကြည့်လိုက်ပါမယ်เนาะဟုတ်ကဲ့ဗျာ okay တူးလေးဖြစ်ပါတယ်ချစ်မိသားလေးချင်းနဲ့ဆက်တဲ့ချင်းပါခင်ဗျာThank you.
say the gamma do when we love the But see the kite to leave on ya so Bodhari lo nunyan nere chure ma kuga Gego malo miya chindalo So mo ye nao jene Do lo the tiya ene Biole lo nere Ku ye se tu ye Chimi do bi chine Chao mia ne chain rue ye sha Ya la twa cha pu khate po sa Peace quickly mia ya nai ba ma la Ho we o nge lo chi mi ro sui lo twa Hey ma twi da ya pwe tha de pa ka ma Okay, chimmy diet in a very young to get chimmy down. I don't pay the reality in it. If you leave you are all. General deliver chinny, right? Chinny, right? Oh, Bobby, chimmy diet in a sweat. Column she said, Sagaria, but not so in delu. Didn't she do Liana get happy with her by a hot to the demarino? The roses in Hulu lab, you up the chain at the girl, me and Sasha will be there. You don't have a call, my little lady. Power Guinara to get to the demarino. Okay. ပြည်တယ်လေကြိုက်မယ်လို့ထင်ပါတယ်ခင်ဗျာโอเคဒီတော့ကျွန်တော်နောက်တစ်ခါလဲထပ်ပြီးတော့ဆုံးလေးခြင်းမှာတည်ရဲ့ဒါပြီးကိုကြည့်ပြီးပါအောင်เนาะโอเคပါဗျာကျေးဇူးပါခင်ဗျာဟုတ်ဒါဆုံးတာပြည်တယ်အတွက်စကားလေးပြောပြီးပါအောင်ဟုတ်ကဲ့ပါကျွန်တော်တူလေးပါခင်ဗျာအခုဒါကျွန်တော်ဗန်ဒီဆိုးဆလတ်နဲ့အတူပေါ့เนาะကျွန်တော်တခြင်းနေလုပ်နေပါတယ်အဗန်လေးလောက်ထွက်ဖို့ရှိပါတယ်ခင်